မြန်မာနိုင်ငံမှာကိုဗစ် -19 ကြောင့်ပုံမှန်နေထိုင်မှုဘဝတွေပြန်ရနိုင်ပါမလားဆိုတာကအားလုံးအတွက်အလေးထားစဉ်းစားလာနေရတဲ့အကြောင်းဒီတစ်ပတ်သတင်းတောက်မှတ်စုအစီအစဉ်မှာတင်ပြပေးပါမယ်။ကျွန်တော်ကစီသူပါ။တစ်ကမ္ဘာလုံးမှာကိုရိုနာဗိုင်းရပ်စ်ပြန့်နှံ့မှုကြောင့်ပုံမှန်နေထိုင်မှုပုံစံတွေကိုရှောင်ကြဉ်နေကြရပြီးတော့ New Normal လို့ခေါ်တဲ့ပုံမှန်အသစ်လူနေမှုပုံစံနဲ့နေထိုင်ကြဖို့ကြိုးစားနေကြတဲ့အချိန်မြန်မာနိုင်ငံမှာလည်းနေ့စဉ်ဘဝမှာယောဂပူမကူးဆက်အောင်ဘယ်လိုနေထိုင်ကြရမလဲဆိုတာကစိန်ခေါ်မှုတစ်ခုဖြစ်နေပါလေ။အစိုးရကပြည်သူတွေကိုမလိုအပ်ဖဲအိမ်ပြန်မထွက်ဖို့အပြင်သွားရင်လည်းတဦးနဲ့တဦးခက်ခွာခွာနေကြဖို့မကြာခဏလက်ဆေးဖို့မျက်နှာဖုံးနှာခေါင်းစည်းတွေမဖြစ်မနေတတ်ကြဖို့သတိပေးထားပြီးတော့ဦးစားပေးလုပ်ငန်းတွေကလွဲရင်လုပ်ငန်းတချို့ကိုပိတ်ထားစေပါအကျိုးဆက်အနေနဲ့လုပ်ရုံတွေကလုံသားအင်အားရှော့ချလာကြတာစားသောက်ဆန်တွေကဆိုင်ထိုင်စားခွင့်ပိတ်ထားတာတက္ကသိုလ်နဲ့တင်တန်းကျောင်းတွေပိတ်ထားရသေးတာကပုံမှန်အခြေအနေပြန်ရောက်ဖို့အတွက်ဝေးနေပါသေးတယ်ဒါအပြင်ဒီယောဂပိုးရဲ့ခရက်ကလာလိုက်ပွဲတော်တွေကိုလူစုလူဝေးနဲ့ဆင်နွှဲလေးရှိကြတဲ့မြမပီသူတွေအတွက်တော့ကြီးမားတဲ့စိန်ခေါ်မှုဖြစ်နေရပါတယ်။ COVID-19 ရောဂါပပျောက်သွားဖို့ကာလကြာမြင့်နိုင်တာကြောင့် virus နဲ့အတူတကွနေထိုင်နိုင်ဖို့ကြိုးစားရေးကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတိုက်တွန်းထားပါတယ်။ဒါကြောင့်မြန်မာနိုင်ငံသားတွေနဲ့ကန့်ညီမဲ့ virus နဲ့ရှင်တွဲနေထိုင်ရေး new normal ပုံစံသစ်အတွက်စီမင်းစည်းကမ်းတွေချမှတ်ပေးရေးအစိုးရကလေ့လာပြင်ဆင်နေတယ်လို့အစိုးရပြောခွင့်ရပုဂ္ဂိုလ်ဦးစောထေက online သတင်းစာရှင်းပွဲကားတစ်ဆင့်ပြောထားပါတယ်။အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့လည်းဒီ mask အပြင်ထွက်ရင် mask တက်ရမယ်ခက်ခေါ်ကနေရမယ်နောက်မကြာခဏလက်ဆေးဓာတ်တွေလုပ်ရမယ်အဲနောက်တစ်ခုကကျွန်တော်တို့ဘူချိန်တိုင်းဓာတ်တွေလုပ်ရမယ်အဲဒါမျိုးတွေနဲ့ကျွန်တော်တို့သွားရမယ် new normal ကိုမျှော်လင့်ရတဲ့အနေအထားဖြစ်ပါတယ်အဲဒီဘက်မှာဘယ်လိုစီမံခန့်စီကံသတ်မှတ်ချက်တွေနဲ့သွားရင်အကောင်းဆုံးဖြစ်မလဲဆိုတာကိုအခုဟိုကျွန်တော်တို့နိုင်ငံတော်ရဲ့တိုင်ပင်ပုဂ္ဂိုလ်ကိုယ်တိုင်ဦးကြီးပြီးတော့ဆောင်ရွက်နေတာရှိပါတယ်ကဗေးကာလအတွင်းယောဂါတာစီရေညွှန်ကြားချက်တွေကိုအစိုးရကမေလကုန်တည်းတက်တန်းတိုးထားတာကြောင့်မေလနောက်ပိုင်းမှာကိုဗစ်နဲ့အတူရှင်တွဲနေထိုင်ရေးအစိုးရကပြင်ဆင်နေတယ်လို့ဦးစောထေးကပြောပါတယ်။ဗိုင်းရပ်စ်ပိုးပြန့်နှံ့မှုကဘယ်လောက်ကြာဦးမယ်ဆိုတာမသိနိုင်တာမို့ဂျမားရေးအသီးနဲ့စည်းကမ်းတကျနေထိုင်ကြဖို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကတိုက်တွန်းထားပါတယ်။ဒါပေမဲ့လည်းယောဂါကာကွယ်ကူးတာနိုင်မဲ့စီးပွားတွေဆန့်တနိုင်ခဲ့ရင်တော့ပုံမှန်အတိုင်းပြန်လည်နေထိုင်နိုင်ကြဖို့အထူးအနေနဲ့မျှော်လင့်ကြောင်းအွန်လိုင်းတူဆုံမှုတစ်ခုမှပြောဆိုထားပါတယ်။COVID-19 နဲ့ပတ်သက်လို့အမေကတော့ပုဂ္ဂိုလ်ရေးရ solutions ကိုဖြစ်စေချင်တာကတော့ vaccine တစ်ခုတွေ့စေချင်တယ်ပေါ့ vaccine ဆိုတာတော့စိတ်ချအောင်ပဲ vaccine ဆိုရင်ကာကွယ်ရေးအားလုံးကာကွယ်စေးထိုးလာပြီလို့ရှိရင်တော့အရင်ပုံစံအတိုင်းပဲပြန်ပြီးတော့နေလို့ရတဲ့သဘောဖြစ်သွားမှာပေါ့နော်အဲ့ဒါဒီလိုဟာဖြစ်နိုင်မလားမဖြစ်နိုင်မလားဆိုတာလည်းမသိဘူးအစိုးရအနေနဲ့ယောဂါထိန်းချုပ်ရေးအပြင်ကပ်ဘေးကာလအတွင်းလိုက်နာရမယ့်စီမင်းစည်းကမ်းတွေချမှတ်ပေးရေးစ조사ဆောင်ရွက်နေတယ်လို့ဒေါန်ဆန်းစုကြည်ကပြောထားပါတယ်COVID-19 ယောဂါဟာနိုင်ငံရဲ့ကျန်းမာရေးဆောင်ရှောက်မှုအားနည်းချက်ကိုထင်သာမြင်သာဖြစ်စေတာကြောင့်သင်ခန်းစာယူပြုပြင်နိုင်ဖို့မြမရေးသုံးသက်သူဒေါက်တာရံမျိုးသိန်းကတိုက်တွန်းပါတယ်ကျွန်တော်တို့ new normal ကိုရောက်တဲ့အချိန်မှာကျွန်တော်တို့ဘာကိုပြင်ဆင်ရတော့မလဲဆိုတော့ကျွန်တော်တို့ရဲ့ကျန်းမာရေးစနစ်ကြီးတစ်ခုလုံးကိုကျွန်တော်တို့ပြင်ဆင်ဖို့လိုအပ်ပြီဆိုလိုချင်တဲ့သဘောကကျွန်တော်တို့ဒီကာလရဲ့အလွန်မှာเนาะဒီလွှတ်တော်တွေဟာကျန်းမာရေး budget ကိုအများကြီးတိုးမြင့်ပြီးတော့သုံးဖို့လိုလာပြီဆိုတာကိုတော့ဒီကျွန်တော်တို့ COVID-19 ကနေပြီးတော့ဆော့ off လိုက်တာပဲ။ကျန်းမာရေး budget ကိုကျွန်တော်တို့ထိထိရောက်ရောက်နဲ့အယိုးအဖိတ်မရှိတဲ့လောက်ကိုနင်းအောင်ကျွန်တော်တို့တနိုင်ငံလုံးမှာတုံးပြီးတော့ကျန်းမာရေးပညာပေးမှုတွေနောက်ပြီးတော့ကျန်းမာရေးနဲ့ပတ်သက်တဲ့ကျွန်တော်တို့အဆောက်အုံတွေတိစောက်တာတွေပစ္စည်းကိရိယာတွေဝယ်ယူတာတွေစေဝါးတွေဝယ်ယူတာတွေဒါတွေကိုကျွန်တော်တို့နှစ်ဆသုံးဆလောက်ကိုတိုးပြီးတော့လှုပ်လာနိုင်ဖို့လိုအပ်နေပြီလို့ကျွန်တော်ကတော့အဲ့လိုသုံးသပ်တယ်new normal နေထိုင်မှုပုံစံသစ်နဲ့အကျွမ်းတဝင်ရှိဖို့အစိုးရနဲ့ရပ်ဖက်အဖွဲ့အစည်းတွေရဲ့ပညာပေးလုပ်ငန်းတွေကအရေးကြီးပါတယ်။ဒါပေမဲ့လည်းပြည်သူတွေကိုယ်တိုင်လိုက်နာဆောင်ရွက်ဖို့ကပိုပြီးတော့အရေးကြီးကြောင်းလေ့လာသုံးသပ်သူဦးစီသူအောင်မြင့်ကအကြံပြုပါတယ်။အဓိကကအစိုးရကသူစီမံခန့်ခွဲမှုပေါ့နော်။အဲ့ဒါကလည်းအရေးကြီးတယ်။စီမံခန့်ခွဲမှုကဘယ်လောက်ဒီတိုင်းပြည်နဲ့အဝေကွန်ကြဖြစ်အောင်သူစီမံခန့်ခွဲနိုင်မလဲ။အဲ့ဒါအရေးကြီးတယ်။ဒုတိယတစ်ချက်ကတော့ဟိုဒီဥစ္စာကိုနောက်ဒုတိယတစ်ချက်မှာ control လုပ်ရတာကတော့လောက်ရရှင်ကြီးတွေစီးပွားရေးသမားကြီးတွေကုမ္ပဏီတွေအဲဆက်ရောလို့ပိုင်ရှင်တွေပါကြီးอ่ะပေါ့เนาะအဲဒီဌာနမှုတွေသူတို့တွေကတော့ဒုတိယအရေးကြီးอ่ะပေါ့အဲသူတို့တွေကလည်းဒုတိယတန်းအဆင့်မှာစီမံခန့်ခွဲရတယ်တတိယအဆင့်ကတော့ပြည်သူလူထုပါဝင်မှုပေါ့ပြည်သူလူထုကတော့ဟိုဘယ်သူမှဒီကမ္ဘာပေါ်မှာဘယ်သူမှဒီဥစ္စာနေလာမကြဘူးလေဒီအခွင့်အရေးကြီးอ่ะအပြင်ထွက်ရဒီ mask အုပ်ရတာတို့ကျွန်တော်တို့တက်မှာဆိုပူဆိုးတာပေါ့ဒါရာဇီလူထုကပူတာတွေရောတော့အချိန်နဲ့အများကြီးဓာကြီးကိုလောက်ရမယ်ဒါပေမဲ့လည်းအခုလိုလို့အခြေအနေကြီးကျွန်တော်ကြည့်တာမြန်မာနိုင်ငံမှာတော့ပြည်များနိုင်ငံတစ်ဆက်ဆိုင်တော့ကျွန်တော်နိုင်ရှင်ကြီးကြည့်တာပါ။ဒီမှာတော့စီးကြလိုက်တာမှုတွေအဲ့ဒါတွေကတော့တွေ့နေရတယ်။ဒါပေမဲ့ရေရှည်မှာ
ကျွန်တော်တို့ဒီကညီငယ်တက်တယ်လေညီငယ်တက်တဲ့ခါကျတော့ဟိုဒါဟိုတော့နေသားကြတော့အောင်တော့ဖြည်းဖြည်းဖြည်းတော့ပညာပေးစီရုံးရမှာပဲအဲဒီခါကျတော့ဟိုအပူပြီးတော့ရေးကြည့်ရပါတော့ပညာပေးစီရုံးနဲ့အခက်ခဏတော့ကိုရေးကြည့်မယ်လို့ထင်တာပဲကာလာကြာမြင့်မဲ့ယောဂကာကွယ်ရေးမှာပုံမှန်အသက်ရေဦးနော်မယ်အဖြစ်စာတောက်ဆန်တွေကိုပြင်ဆင်ဖွင့်လှစ်ခွင့်ပြုတာကျောင်းသားတွေရဲ့ကျမ်းမာရေးအတွက်
င်းရှင်းစေရေးအတွက်တော့လူလူကိုယ်တိုင်ကြိုးစားမှာဖြစ်ကြောင်းဒီတစ်ပတ်သတင်းတော်မှတ်စုအစီအစဉ်ကနေတင်ပြလိုက်ရပါမယ်ခင်ဗျာကျွန်တော်ကစီးသူပါ